ီလိုအလုပ်တွေအများလာတဲ့အချိန်မှာအမပြောသလိုပဲတချို့လူပညာရှင်တွေဆိုဟိုအိမ်ဝဲတာတွေပါတယ်ဆိုလို့ရှင်လောက်ကြတာလေးတွေ့ရကျွန်တော်လည်းလိုချင်တာပေါ့ကိုပိုင်ကျွန်တော်ဆိုလည်းကိုပိုင်မရှိသေးပါဘူးရန်ကုန်မှာအခုအချိန်နေမရှိသေးဆိုကျွန်တော်လည်းပတ်စံစုနေပါတယ်ပတ်စံစုနေတာဆိုတာကျွန်တော်အတွက်မဟုတ်ပေမဲ့ကျွန်တော်အိမ်အတွက်လုပ်ပေးရမယ့်ဟာတွေအများကြီးရှိပါသေးတယ်ဆိုတော့အဲ့အတွက်ကိုကျွန်တော်ပတ်စံရင်စုနေပါတယ်အမပြောသလိုပဲပေါ့နော်ဒီလိုအလုပ်တွေများလာတဲ့အချိန်မှာအမပြောသလိုပဲတချို့လူပညာရှင်တွေဆိုဟိုအိမ်ဝဲတာတွေပါတယ်ဆိုလို့ရှင်လောက်ကြတာလေးတွေ့ရကျွန်တော်လည်းလိုချင်တာပေါ့ကိုပိုင်ကျွန်တော်ဆိုလည်းကိုပိုင်မရှိသေးပါဘူးရန်ကုန်မှာအခုအချိန်နေမရှိသေးဆိုကျွန်တော်လည်းပတ်စံစုနေပါတယ်ပတ်စံစုနေတာဆိုတာကျွန်တော်အတွက်မဟုတ်ပေမဲ့ကျွန်တော်အိမ်အတွက်လုပ်ပေးရမယ့်ဟာတွေအများကြီးရှိပါသေးတယ်ဆိုတော့အဲ့အတွက်ကိုကျွန်တော်ပတ်စံရင်စုနေပါတယ်အေးပေါ့အိမ်မှာကျတော့ကျွန်တော်ကတားအကြီးဆုံးတားအကြီးဆုံးဆိုတော့ဟိုကျွန်တော်ထမ်းထားတဲ့တာဝန်တွေရှိပါတယ်ကျွန်တော်မှညီတယောက်ရှိပါတယ်ခင်ဗျာဟာကျွန်တော်တို့လိုမိသားစုကိုပို့ချစ်တဲ့လေတလူကစိတ်ပူပင်ပန်းရစိတ်ပူပင်ပန်းရဆိုတာကအဲအဲ့လိုပေါ့နော်အဓိကတော့ကိုမိသားစုကိုလှုပ်ပေးချင်တာလေဘာဆိုဟိုကျွန်တော်လည်းအရင်ပြေလည်ပြီးတော့အရင်ဟိုတာယာနေတဲ့မိသားစုဘဝကနေဆင်းသက်လာလို့မျိုးမဟုတ်ပါဘူးဆိုတော့စူးစမ်းခဲ့ရတဲ့အပိုင်းတွေလည်းအများကြီးရှိပါတယ်ဆိုတော့ဒါကတော့ကိုမိသားစုအကြောင်းကကိုမိသားစုပဲချင်းချင်းပဲသိကြဆိုတော့ဒါပြီးတော့ကျွန်တော်ကဒါအကြီးဆုံးလည်းဖြစ်တဲ့အချိန်မှာဟိုပို့ပြီးတော့တာဝန်ယူရတဲ့အပိုင်းတွေရှိပါတယ်ဆိုတော့အဓိကတော့လေကိုအခက်ခဲဘလောက်ပဲရှိရှိစိတ်ညစ်စရာဘလောက်ပဲရှိရှိကိုမိသားစုနဲ့ပဲကိုတိုင်ပင်ပါတယ်တကယ်လို့တချို့ကိစ္စတွေမတိုင်မင်ခြင်းဘူးဆိုရင်တော့မှကျွန်တော်ဆုံးဖြတ်ချက်နဲ့ကျွန်တော်ပဲလုပ်ပါတယ်အဲ့ဆုံးဖြတ်ချက်ကမှားရင်မှားမယ်မှန်ရင်မှန်မယ်မှားရင်လည်းကျွန်တော်ပဲခံလိုက်တယ်မှန်ရင်တော့လည်းဒါပြောရတာပေါ့ဟုတ်အရင်ကတည်းကလည်းကျွန်တော်မိသားစုကတော်တော်လေးကျေးဇူးတင်ဖို့ကောင်းပါတယ်ကျွန်တော်ဒီအလုပ်ကိုစလုပ်မယ်ဆိုပြီးတော့ရန်ကုန်တက်လာတဲ့အချိန်မှာဒါသူတို့ကျွန်တော်ဘော် trust တစ်ခုရှိရပါတော့ဟိုဖြစ်သည့်အပထားမဖြစ်သည့်အပထားဘယ်တော့မှကျွန်တော်လုပ်ချင်တဲ့အရာတစ်ခုသူတို့မတားခဲ့ဘူးမိသားစုက supportive အရင်မဖြစ်နိုင်အောင်မှဟိုငွေကြေးအင်အားနဲ့ supportive မဖြစ်နိုင်အောင်မှသူတို့ကစိတ်ထက်အင်အားနဲ့ကျွန်တော်ကို 100% ယုံကြည်မှုပေးတယ်။ဆိုတော့သူတို့ဒီလိုယုံကြည်မှုပေးခဲ့လို့လည်းကျွန်တော်အခုဒီအချိန်မှာဒီလိုအလုပ်လုပ်နိုင်တာပါ။အဲကျွန်တော်ဆိုဒီလုပ်တွေစပြီးများလာတဲ့အချိန်မှာဆိုလို့ရှိရင်လည်းမေတို့ရန်ကုန်ခေါ်ရပေါ့နော်။မေတာနာလာနေပေါ့ဟိုအလုပ်တွေလုပ်ကူပေးပေါ့နော်။ဥပမာဗမာဟိုသူ treasury တအားဟိုမှာမဖြစ်ရင်တော့မှအစားတောက်ပိုင်းစီစဉ်ပေးရတော့အဝယ်စားပိုင်းစီစဉ်ပေးရတော့ဆိုခေါ်တယ်ဒါပေမဲ့ तू ကလည်းဟိုဘက်မှာကျွန်တော်ရဲ့အဖွားဖြစ်တဲ့သူ့ရဲ့အမေကလည်းရှိနေသေးရဲ့ဆိုတော့သူတို့ကလည်းဟိုရန်ကုန်ကျတော့သူတို့ကနေရလူတွေဆိုတော့တိရတိုင်းမနေချင်တော့မှဟိုမှာကျတော့ကိုချံကိုဝင်နေရကြကြဝန်းဝန်းနေရဒီမှာကျတော့နည်းနည်းဟိုနေရထိုင်ရချင်းကျုပ်တဲ့အပိုင်းလေးရှိတော့သူတို့ကအဲရန်ကုန်ကျတော့မလာချင်ကြအောင်အဲသာသနာဘောင်တော့အခုထိတော့မဝင်ဝင်ဖို့စိတ်ကူးမရှိပါဘူးကျွန်တော်ကတော့ဟုတ်အဖေကတော့ဒါသူအရင်နဲ့ကလည်းဘာသာရေးကိုသူစိတ်ဝင်စားလို့ဟိုသာသနာဘောင်ဝင်သွားရတဲ့ဘောပါဟုတ်ကျွန်တော်ကတော့ဟုတ်ကျွန်တော်ကတော့အဖေဆုံးမြတ်ချက်ကိုလည်းအဲ့လိုဟိုလက်ခံပါတယ်ဘာလို့ဆိုတော့သူ့ကိုဒီလိုလေးမြင်နေရကျွန်တော်စိတ်ချမ်းသာတွေ့ဖြစ်ပါတယ်ခင်ဗျအဖေနဲ့လည်းဆက်သွယ်ရှိပါတယ်ဟုတ်တည်ရဲ့ဒါမဲ့သူကတော့ဥစဉ်ဆိုတော့ဟိုအမြဲတမ်းဖျားတရားမမေ့ဖို့ဒီလောကီလောကုတ်တရားတရားအားထုတ်ဖို့အမြဲတမ်းအဲ့လိုအေးချမ်းတဲ့ဘာသာတရားနဲ့ပဲအမြဲတမ်းဆုံးမတာပေါ့ဖေကတော့ Sky နဲ့မှာပြနေရဲ့မျက်နှာစင်းရဲ့ diary ဆိုတဲ့ဇာတ်ကားလေးရလဲပြိသက်တွေတော်တော်အပိယာကိုကျွန်တော်တွေ့ရတယ်အဲ့ဒီဇာတ်ကားထဲမှာဆိုကျွန်တော်ရဲ့ character name ကယတညူလေအဲဆိုတော့အဲ့ယတညူနဲ့အကြောင်းအရာနဲ့ပတ်သက်တဲ့ဟို feedback လေးလည်းအများကြီးလာပြောပြရတွေ့ရတယ်မင်းသမီးကနန်းစုပါတယ်ရွံ့ရွံ့ပါတယ်ခင်ဗျအဲနောက်ထပ်မင်းသားတစ်ယောက်ကတော့ထေစာလင်းရောင်ပါဆိုတော့၃ယောက်လုံးနဲ့ကလူငယ်ဖြစ်တဲ့ကြောင့်မလို့ဟိုပြောရဆိုရရှူတင်ကတော့အေးအေးဆေးဆေးပါပဲပျော်စရာလည်းကောင်းခဲ့ပါတယ်ဒါရိုက်တာကတော့ဟိုအကယ်ဒမီညွတ်မြန်မာညီကြီးရောင်ပါခင်ဗျဦးညီနဲ့ကလည်းအရှိကငါ့နာမည်တခါရွတ်တိုင်းဆိုတဲ့ဇာတ်ကားမှာစမှုပါတယ်ဆိုတော့ဦးညီရဲ့တင်ပြမှုတွေအတိုင်းပဲရတညူဆိုတဲ့ဇာတ်ကောင်ပုံပေါ်ခဲ့ရပါခင်ဗျအဲ့ကားရိုက်တော့ဆိုလည်းအမတ်တရားရအများကြီးပဲကျွန်တော်တို့ဒီစိတ်အနှမ်းကန်းချေတို့ဘာလို့မှတွေ့ရထားရလဲရှိရပြီးတော့ရန်ကုန်မှာတခါမှမရိုက်ကြတဲ့အလိုတိုက်ဟိုတိုက်ပြတ်အဟောင်းကြီးတွေမှာလည်းတွေ့ရရလဲရှိရဆိုတော့အမတ်တရားအများကြီးနဲ့ဇက်ကားပါနန်းဟုတ်နန်းစုဦးနဲ့ကျတော့နန်းစုဦးနဲ့ကကျွန်တော်နဲ့ကရိုက်ရတာအများဆုံးမင်းသမီးလို့တောင်ပြောလို့ရတယ်သူနဲ့က
ဟိုအပြင်မှာလည်းတော်တော်လေး close friend ဖြစ်ပါတယ်သူနဲ့ကအနုပညာကိစ္စမှာမဟုတ်အပြင်မှာလည်းဟိုကျွန်တော်တို့ဟိုတိုင်မင်နာတွေပြောဆိုတာတွေလည်းရှိပါတယ်ခင်ဗျအရင်ကဆိုလို့ရှိရင်ကျွန်တော်ဟိုနေပရိသတ်ကတိတ်မသိဘာလို့မသိလဲဆိုတော့ကျွန်တော်ကျတော့ video clip ကိုလည်းမမီလိုက်ဘူးလေမမီဘဲနဲ့ရုပ်ရှင်ခေချာမှာရုပ်ရှင်ပဲရိုက်ဆိုတော့ကျွန်တော်ကိုမြင်ချင်းရုပ်ရှင်ရုံတော့ကြည့်ရတဲ့ဟာလို့မျိုးဆိုတော့တချို့နယ်တွေကျတော့ဟိုရုပ်ရှင်ရုံမရှိသေးတဲ့နယ်တွေလည်းရှိရဲဆိုတော့ရုပ်ရှင်ရုံကျတော့တော်တော်များများလည်းအချိန်ပေးပြီးတော့တွားရတဲ့ဟာဖြစ်တဲ့ကြောင့်မလို့လူငယ်တွေတွားကြည့်နေကြလူတွေလောက်တာတွားဖြစ်တာပေါ့နော်တချို့လူကြီးတွေအရန်ကြီးရဲ့လူတွေနယ်ဘက်ကလူတွေကျတော့လည်းဟိုအလုံများတဲ့လူတွေကျတော့လည်းရုပ်ရှင်မကြည့်နိုင်တဲ့လူတွေရှိရဲဆိုတော့အခုအဲ့လိုရုပ်ရှင်မကြည့်နိုင်တဲ့လူတွေအတွက်ဒီလို series clip ဖြစ်လာတဲ့အချိန်မှာကျွန်တော်ကိုလူပိုတိလာတဲ့အတိတ်ပဲပါကျွန်တော်ဆိုလဲနေရောက်လို့ချင်းပို့ပြီးရင်ခုန်တယ်ဒီလိုရန်ကုန်တို့ထက်ဆိုင်ပေါ့နော်ဟိုနေမှာကြောက်ပြိတ္တအားပေးမှုကမတူသူတို့ကဖက်လဲတကင်းရှိရဲအဲ့မျိုးဝမ်းသာအားရရှိရဲပြီးတော့သူတို့ကကိုယ်မြင်တာနဲ့ပြောကိုယ်ကလည်းသူတို့မြင်တာနဲ့ပြောဆိုတော့အဲ့လိုခံစားမှုလေးကအများရပါကျွန်တော်ဆိုပြန်တက်နိုင်ရင်တော့လေဟို series ကျွန်တော်ကားရေပေါ့နော်အဲနည်းနည်းလာနည်းနည်းချပြီးမှပဲထုတ်လွှင့်စီချင်တာပေါ့နော်အမြဲတမ်းကိုယ်မျက်နှာကိုမြင်နေကြတော့လေယူသွားမှလဲဆိုရယ်ဆိုတော့အာနန္ဒာနဲ့ပဲအခုကတော့ဟို series တွေကထုတ်လို့ရတိုက်တွေလည်းမတူတော့အဲ့လိုတိုက်ရိုက်တွေလွင့်နေရဲ့ဇက်တိုက်တွေလွင့်နေရအတွက်ကြောင့်မလို့အာနာရပါတယ်လို့ဟုတ်တိုက်တွေအကြည့်ကျင်ပါပါခဏသူတို့ကတော့အေးပါအကြည့်ကျင်နေဆိုပြီးအားပေးရင်တော့လေအကောင်းဆုံးပေါ့ခင်ဗျဟုတ်